အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ unboxing လုပ်မှာတော့ Samsung ကဟိုတလောထွက်ထားတဲ့ Samsung Galaxy Watch6 ပဲဖြစ်ပါတယ်Watch မှာတော့ဒီ Watch6 နဲ့ Watch6 Classic ဆိုပြီးပါတယ်ဗောနော်ကျွန်တော်အခုဒီ Watch6 ကို unboxing လုပ်မယ်အဲ့လိုကြည့်လိုက်ရအောင်ဦးထဲမှာတော့အခုမြင်တဲ့အတိုင်းပဲ Watch ကိုတော့လှလှပပတွေ့ရမှာဗောနော်ပြီးသွားလို့ရှိရင်ဒီလေးမှာတော့ထုံးစံနာမည်သူ့ရဲ့စာရွက်စာတမ်းတွေပါမယ်ဒီမှာတော့စာရွက်တွေပါမယ်ဒီမှာတော့ Watch6 ကိုအားသွင်းမယ်အားသွင်းနေရပါတယ်ဗောနော်ခေါင်းတော့မပါဘူးခေါင်းကတော့ကျွန်တော်တို့ကိုမှဖုန်းအားသွင်းတဲ့ခေါင်းရှင်နေအဲ့ဒါနဲ့အားသွင်းနေရတယ် Type C ခေါင်းတော့ဖြစ်ဖို့လိုမယ်ဗောနော်ဒါတော့ Watch6 ပဲဖြစ်ပါတယ်တော်လေးကိုလာတယ်တော့တစ်ချက်ဖွင့်ကြည့်လိုက်မယ်နော်ဒီကောင်းရဲ့ size ကတော့ 44mm ဖြစ်တယ်အရာကတော့ graphite ပေါ့နော် graphite ကတော့အရာလေးနေတော့လိုက်တယ်ကိုရဆိုလို့ရှိရင်ကျွန်တော်နောက်မှပဲဒီကောင်အသေးစိတ်ထပ်လာတော့မယ်အဲ့တော့ okay see you